โอเคป่ะทีนี้ကျွန်တော်တို့ဝေးတရပုံဘလုံးကိုစတိကကပြပါမယ်စတိကကဖို့ကန်ဒီလေးတစ်ချက်လောက်စတိကကဖို့ဆိုရင်ကျွန်တော်လေးပူဇဲလို့တယ်လေးပူဇဲမဆေးဘူးတစ်လုံးလို့မယ်ပြီးလို့ရှိရင်တ िश ူးတလီလို့မယ်ဘယ်လိုကလဲဆိုတော့ကဖို့ကန်ဒီလေးကြည့်လိုက်အောင်ခင်ဗျာဟုတ်ကဲ့ပါကျွန်တော်တို့စတိကကမဲနေရလေးကိုဒီမန်ဆေးဘူးနဲ့ဒီလိုဖြန်းလိုက်ပါတော့ရွှေအောင်ဖြန်းကဲရွှေအောင်ဖြန်းပြီးလို့ရှိရင်ကျွန်တော်တို့တ िश ူးနဲ့သုံးဖို့ကမနေတော့သိချလေဖတ်ပြပြီးလို့ရှိတိုးလိုက်ပေါ့နော်တ िश ူးနဲ့တိုးလိုက်နော်ဒါကဖြားတယ်ဖြားပြီးလို့ရှိရင်ကျွန်တော်စတိကမလဲကျွန်တော်တို့ဒီမှာစီးရကိုဖြားမယ်သိချဖြားမယ်ရွှေနေအောင်ဖြားမယ်ဒီကောင်လည်းထပ်ဖြားမယ်ရွှေနေအောင်ဒီရွှေလေးဖြားမယ်ပြီးလို့ရှိရင်ကျွန်တော်တို့ချိန်မယ်အဲ့လိုတော့ပြီးလို့ရှိရင်ကျွန်တော်ဒီကောင်နဲ့ထပ်ဖြန်းမယ်ဖြန်းပြီးလို့ရှိရင်လေးပူစေနဲ့မှုံမယ်မပြီးလို့ရှိရင်တ िश ူးနဲ့နည်းနည်းလိုက်ညှိပေါ့နော်လေလည်းတော့မပူဘူးကျွန်တော်တို့လေးပုံမှန်လေးပဲပြီးလို့ရှိရင်ကျွန်တော်ဆေးချမ်းဒီမှာဆေးချလိုက်ညာဆေးချပြီးတော့ပြီးရောအဲ့ဒါပြီးရောမဆေးဖြားပြီးတော့တ िश ူးနဲ့တိုးလိုက်โอเครอပြီလေခိုးတာတို့ဘာတို့ညာတို့ဘာလည်းမရှိဘူးနော်လေခိုးတာဘာညာဘာမရှိဘူးတိတ်ချလေးပြီးရောโอเคကျွန်တော်တို့ဖြန်းပြီဖြန်းပြီးလို့ရှိရင် tissue နဲ့သုံးမယ်ခုံးတဲလေးမရှိတော့သုံးမယ်ပြီးလို့ရှိရင်ဖြန်းမယ်ရွှဲနေအောင်ဖြန်းမယ်ပြီးလို့ရှိရင်ကျွန်တော်စတိကကျွန်တော်ဟိုအထဲသားပါဆိုထားတယ်အခုယူမယ်ယူကမယ်ဒီလိုရွှေနေအောင်ဖြန်းမယ်ဖြန်းမယ်ပုံမှန်လေးပြီးလို့ရှိရင်လူတို့ဆွဲโอเคပြီးလို့ရှိရင်ဖြန်းလီမိုဖြည်းပဲအောက်ထည့်ကြမလို့ဖြည်းပဲပုံမှန်လေးအောက်ထည့်လို့မရဘူးအောက်ထည့်လို့ရှိရင်ဒီကောင်ယူရတယ်ဟုတ်ဘယ်ညာယူရလဲလေကိုရတော်ဘာညာဘာမှမရှိဘူးပြီးကျွန်တော်ပြန်ဖြန်းမယ်ဖြန်းလိုက်တော့ပြီးတော့လောက်တော့ဒီကောင်လည်းကျတော့ကျွန်တော်တုံးမဲ့မဆေးပြန်ပြီးတော့တုံးတယ်တိုးပြီးလို့ရှိရင်မဖြတ်လို့ဒီကောင်โอเคပါနောက်တစ်ချမ်းတော့ကျွန်တော်မပြတော့ပါခင်ဗျာဗီဒီယိုတအားရှိဝမှဆိုလို့ပါတစ်ချမ်းပဲပြတာပါအဲ့ကြောင့်ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျာကျွန်တော် channel လေးကို like and subscribe လေးနှိပ်ပေးခဲ့ပါဦးနော်ပြီးလို့ရှိရင်ကျွန်တော်ဗီဒီယိုအသစ်တင်လိုက်သိရှိရအောင်ခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ